Hello အားလုံးမိင်္ဂလာပါရှင်ဖူဆက်မီကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ခုံကြသက်သာပြီးစားကောက်နဲ့မနက်စာလေးနဲ့နေ့လယ်စာလေးကိုလုပ်ပြပေးပါမယ်မနက်စာလေးကထမင်းကြော်တပွဲဝယ်စားရင်တော့မှအသားနဲ့ဆိုလို့ရှိရင်တပွဲကို3000ဖြစ်နေရေပေါ့နော်ဒါကြောင့်မို့လို့အိမ်မှာပဲတသားနဲ့အသားလေးကြော်ပြီးရောစားမယ်ပေါ့နော်ကေဒီအသားကတော့လက်ဆောင်ရတာအင်းနီရလက်ဆောင်ရတာပေါ့နော်အမဲကျော်လေးကျော်ဖို့အတွက်ကိုစက်သွန်ပြူလေးနုံနုံစင်ပဲပြီးလို့ရှိရင်အနံ့ပုံမူအောင်လို့ချင်းလေးနဲ့ထည့်ပြီးတော့ကျော်ပါမယ်မကျွတ်တကျွတ်အနေထားလေးရောင်းကျော်ပါမယ်နော်ဒီလိုအမဲသားနဲ့ကတော့နေ့တိုင်းမဟုတ်ပဲနဲ့ခါတိုင်းနေ့တွေဆိုလို့ရှိရင်တော့ပဲပြုတ်တို့ကျက်ဥတို့နဲ့ကျော်စားလေးရှိပါတယ်ကဲဒီအနေထားလေးရောက်လာဆိုလို့ရှိရင်တော့အမဲကျော်လေးတွေကိုဆဲပြီးတော့စီလေးစစ်ထားလိုက်ပါမယ်ချက်သွန်ဖြူပက်ကလေးတွေကိုအနေငယ်အိုးထဲမှာခြံခဲ့ပါမယ်ထမင်းကျော်တွေထည့်ဖို့အတွက်ပါအမဲကျော်စီလေးနဲ့ထမင်းကျော်တာကပို့ပြီးတော့စားကောင်းတယ်ပို့ပြီးတော့လည်းမွေတယ်ပို့ပြီးတော့ရသရှိတယ်မင်းညာကျန်တဲ့ထမင်းကျန်လေးကိုထည့်ပြီးတော့စီဘူးထိုးမဲသူထည့်ဖို့စက်တာမုတ်လေးအနေငယ်ဟင်းချုံမုတ်လေးနဲ့ငပြိုင်လေးအနေငယ်ထည့်ပြီးတော့ကျော်ခဲ့ပါတယ်လပင်းပြောင်းဖို့အတွက်ကို lip 20လေးနှစ်ထုပ်ထည့်ပြီးတော့တင်ပါမယ် lip 20ကတော့ဒီတစိုက်ကိုအသုံးပြုပါတယ်ကဲပြီးရင်တော့ nose လေးတစ်စုံလောက်ထည့်မယ်ပေါ့နော်တခြားလေးနည်းနည်းထည့်မယ်လက်ဖက်ချောင်းလေးဆူလာပြီဆိုလို့ရှိရင်တော့ nose နဲ့တခြားထည့်ထားတဲ့ tape ကိုဒီလက်ဖက်ချောင်းရည်လေးကိုထည့်လိုက်မယ်ပေါ့နော်ဒါဆိုရင်တော့လပင်းကောင်းကောင်းလေးတစ်ခွက်ကိုရရှိပါပြီကဲအဟာရလည်းပြည့်တဲ့မနက်စာကုံကြလည်းတက်တာတယ်ပေါ့နော်ဒါကိုအိမ်မှာနေတိုင်းလှုပ်စားဖြစ်တယ်ပေါ့နော်နေလေစားကိုကတော့မိကပေးသီးကြော်နဲ့ငပီးကိုအခုရပိုင်းတော်တော်လေးကတွင်တွင်နေတယ်ပေါ့နော်အဲတော့ပေးသီးလေးကြော်မယ်ငပီးလေးနဲ့နေပြီးတော့ကုံကြလက်သက်တာတော့ပေါ့နော်အဲတော့ကဲအဲ့ဒါလေးကိုစားပါမယ်အရင်ဆုံးပေးသီးလေးတွေကိုကိုဆင်ပြီးသလိုလှီပါမိကတော့ဒီလိုအတုံးလေးတွေလှီပါတယ်ကဲဒါတော့ပေးသေးရ900ပို့ပေါ့နော်ပေးသေးလေးလီးပြီးသွားရင်တော့ရေလေးစီးပြီးရယ်စားလေးနေငယ်ထည့်ပြီးတော့စီးရင်ပေါ့နော်3ချိန်လောက်တော့စီးပြီးပေါ့နော်မိကတော့3ချိန်စီးပြီးပါတယ်ပေးသေးကြို့ဖို့တော့ကိုတော့ချက်တုံလေးအလုံးသေးတစ်လုံးကိုပပလေးကြီးလီးပါတယ်ဒေဟိုရဲကိုစီးထည့်မယ်စီးပူလာတယ်ဆိုလို့ရှိရင်ဒီသားလေးချက်တုံလေးထည့်ကြော်မယ်အနံ့လေးမွေးပြီးဆိုလို့ရှိရင်ပေးသေးလေးကြီးထည့်ပြီးတော့ကျော်ပါမယ်ပေးသီးလေးကိုတော့မိကစက်တောင်မှုတမျိုးပဲထည့်ပြီးတော့ကျော်ပါတယ်စားလို့ဒီချုံမှုတို့ထည့်ပြီးတော့မကျော်ဘူးပေါ့နော်ဒါကတော့မိရဲ့ညမနက်စာပေါ့နော်ပေးသီးကကဲပြီးတော့လို့ရှိရင်ရေလေးနဲ့ငယ်ထည့်ပြီးတော့ရေခမ်းအောင်တင်မယ်တည်ပြီးရတယ်ဆိုလို့ရှိရင်တော့ဒါပေးသီးကျော်လေးရပြီပေါ့နော်ရေကတော့အနည်းငယ်ပဲထည့်တာပါပေးသီးအရင်ပြော့ပြဲတော့မှဆိုလို့မဆက်ဆက်နေထားလေးစားချက်နေပေါ့နော်ပဲဒီကြောင့်လည်းကပီရည်နဲ့အလိုက်ပတ်စုံကတိုးစရာတငင်းကွက်ကြောင့်ပဲဖြစ်ပါတယ်။အိုးရပိုင်းအသီးရတရရဲစည်းကြီးတော့မတိုးဖြစ်ဘူးပေါ့နော်။အဲတော့တငင်းကွက်လေးဒါ900ဘူးပေါ့နော်။သူ့ကိုအရင်ဆုံးပြုတ်မယ်ပြုတ်ပြီးရှည်တုံးမယ်။ရည်တုံးပြီးတော့မှကျုံမယ်ဒါဆိုလို့ရှိရင်တငင်းကွက်လေးကပို့ပြီးတော့ဣရယ်ပေါ့နော်။ပို့ပြီးတော့စားကောင်းတယ်သူ့ရဲ့ဒီအစိမ့်တိုင်းကိုကျော်တာတဲ့ပြုတ်ကျော်တာပို့စားကောင်းတယ်ကဲပြီးသွားရင်တော့ထမင်းဝိုင်းရဲ့ဆရာကြီးဖြစ်တဲ့ငပြီမငပြီကျူလေးကိုကျူလိုက်ပါမယ်ငပြီကတော့ကြာကြီးမကျူပါဘူးเนาะဒါလည်းမိအမြဲတမ်းပြောပါတယ်ရှင ready jaw တို့စီရပြီးရဲ့ဒါမနက်ကကြော်တာရဲ့မဲကြော်ဒီဟင်းတွဲစာလေးဟာတော့ဈေးရမ်းတတာဒီရမ်းစာလို့ကောင်းတယ်ဝင်းနေရတယ်ကြော်လေးထည့်မယ်ကဲအာဟုတ်ရှိအဲ့ဒါဘာသာဟိမလို့ရနာ
See you next video. Yan salu kamarin shin ta jamulo lai chasa ji ba no. No video ma pyan lai song twi cha me no.